ားလုံးပဲမင်္ဂလာပါနော်။မားဒီနေ့ပညာဒါနဗီဒီယိုလေးတင်ပေးမယ်နော်။ပညာဒါနပုံလေးတင်ပေးမယ်။အဲ့ပုံလေးကမားဒီမှာဒီပုံလေးနော်။ဒီပုံလေးဘောင်းမီနဲ့အင်းကြီးနဲ့တစ်ဆက်ထဲသွားထားတယ်။သူကဂျိုင်းပြက်လေးပေါ့နော်။ဂျိုင်းပြက်လေးသူမှမလဲပြင်းမှပက်ပက်လေးဂျိုးလေးထည့်ထားတယ်။ပြင်ခါမှတည်ရေရှုံလေးထည့်ထားအောက်ကဘောင်းမီအပွားလေးနဲ့နော်။အပွားလေးနဲ့ဒီမှာဒီပုံလေးနဲ့အတူတူပဲ။နော်ဂျိုးလေးတဲ့သူကတော့ဒီမှာအလဲမအပေါက်လေးဖောက်ပြီးတော့ဂျိုးလေးချီထားအဲ့တော့မှဒီပုံလေးသွားမယ်သွားမယ်ဆိုလို့ရှိရင်မတို့ပထမဆုံးမတို့ကိုတိုင်းယူမယ်ကိုတိုင်းနေယူမယ်ဆိုမှဘာတွေလုပ်မလဲဆိုရင်ဒီမှာပခုံးဂျိုင်းရင်နော်ပြီးရင်ခါကြခါကြဆိုတော့မတို့ကောက်ကနေပြီးသူရဲ့ခါအသိမ်းဆုံးနေရခါကြအဲ့ဒီခါကြအမတို့ဘာလို့ပို့ဒီမှာခါအသိမ်းမှတည်ရဂျိုးထဲလာဒါမှမဟုတ်ဂျိုးထဲပို့နော်ပြီးရင်အဲ့ဒီခါကြဘက်လေခါအသိမ်းဘက်လေပေါ့နော်အဲ့ဒီခါဘက်လေလုံးမယ်ပြီးရင်တင်းဘက်လေပြီးရင်အရှိအရှိဆိုတာဒီခါကနေပြီးတော့ဒီအောက်ထိကိုလိုချင်တဲ့အရှိနော်အဲ့တော့မှဒါမျိုးလေးရပြီဆိုလို့ရှိရင်မတို့ဘာလုပ်မလဲဆိုရင်ပက်တန်လေးဆဆွဲလိုက်နော်ပက်တန်ဆဆွဲမယ်ဆိုတော့အပေါ်ပိုင်းရတော့ဒီခါကြဒီကိုကြိုက်တဲ့ပက်တန်ကိုအဆင်ပြေတဲ့ပက်တန်တစ်ခုလေးဆွဲထားပြီးအဲ့ဒါကဘာပက်တန်ဖြစ်မလဲဆိုရင်အပွားပက်တန်လေးဖြစ်မယ်နော်အပွားပက်တန်လေးတစ်ခုဆွဲထားပြီးနော်အဲ့တော့မကဒီမှာပက်တန်လေးတစ်ခုဆွဲထားပြီးတယ်အပွားပက်တန်လေးပေါ့နော်အပွားပက်တန်လေးမှာဒီကနေဒီကိုခါကြအမှတ်မှတ်ထားတယ်သူ့ရဲ့ခါကြ14ခွက်ရှိတော့မှာပခုံးချုပ်စာဘလောက်ပေါင်းထားလဲပခုံးချုပ်စာ၄စိတ်ထက်ပေါင်းထားတယ်15နဲ့ဆွဲထားပြီးတယ်ပြီးရင်မှာမမူလာလည်းပဲမှတ်တယ်ပခုံးချော်မြင့်ဆွဲထားတယ်ဂျိုင်းလေးဖောက်ထားဒါကမူလာပက်တန်လေးပေါ့နော်မူလာပက်တန်ဆွဲထားတယ်သူ့ကိုအပွားဖြစ်တဲ့ကြောင့်မရင်ရိုးလေးနဲ့စားပြီးတစ်ခွဲတာမှမဟုတ်အဲ့နဲ့လက်မှကိုယ်စိတ်ကြိုက်ပေါင်းနော်ခါကိုလည်းမအဲ့လိုပဲပေါင်းတာဒါပေမဲ့ခါကတော့မှဘာလဲအောက်ကဘောင်းမီနဲ့တစ်ဆက်တည်းသွားမယ်နော်ခါကဘောင်းကြံမသွားတည်ရိုးတယ်မှာဒါနဲ့အမပုံပေါ်သွားအောင်ဒါမျိုးလေးဆွဲထားပြီးတယ်အဲ့တော့အမဒီပုံလေးပေါ်သွားဆိုအပေါ်ပိုင်းအရင်ဆုံးသွားလိုက်မယ်နော်အပေါ်ပိုင်းအရင်ဆုံးသွားမယ်ဆိုတော့အမလယ်ဘင်းကိုသွားလိုက်မယ်နော်လယ်ဘင်းကိုအမလယ်ဘင်းအောက်ကြောင်ကိုလယ်ဘင်းအောက်ကြောင်အမဘယ်လောက်ဖောက်မလဲဆိုရင်လေမင်းအောင်ကြောင်မကလေးလက်မခွဲလေး sorry လေးလက်မလောက်ကိဖောက်မလဲမင်းအောင်ကြောင်လေးလက်မလောက်ကိဖောက်မနော်လေမင်းဘေးကျဲကြောင်မဘလောက်သွားမလဲဆိုရင်သူ့ကိုမကလေမင်းဘေးကျဲကိုလေးလက်ဒါမှငါးလက်မလောက်သွားလိုက်နော်ငါးလက်မလောက်ကိသွားမယ်ပြီးလို့ရှင်မလေးလက်မဒါလေးနှစ်ခုကိုမတို့ဘာလုပ်မလဲဘောင်းခက်နော်ဘောင်းခက်ပြန်ဒီပုံမှာဘလောက်တက်မလဲဆိုရင်ဒီပုံတစ်လက်မလောက်ကိတက်လိုက်နော်တက်ပြီးသွားလို့ရှင်မဘာလုပ်မလဲသူ့လွယ်ပုံလေးပေါ့ဝါးဝိုက်ကလေးအဲ့တော့ white လေးလောက်ပိုင်းဒီကနေပြီးမှတော့ဘာလုပ်မလဲ30တဲ့အောက်ကိုဂျိုင်းဒီဖောက်ချသွားတယ်ဒါဆိုရင်သူ့ရဲ့လဲပင်ပေါပုံစံလေးပေါ်သွားပြီနော်လဲပင်ပုံစံလေးပေါ်သွားပြီဆိုရင်အမဘာလုပ်မလဲဆိုရင်ဒီမှာဟိုဘောနော်ဒီသူ့ရဲ့ဂျိုင်းကဒါကအမတို့ဂျိုင်းရဲ့နေရာကွက်တိပေါ့အဲ့ဒီဂျိုင်းတဲ့အောက်ကိုသူကနည်းနည်းလေးကြသေးတယ်နော်ကြချင်တဲ့လူကတော့အမဒါမျိုးလေးဆက်ဝိုက်လိုက်ပေါ့မကြချင်တဲ့လူကဒီတိုင်းလေးပဲထားပြီနော်ဒါဆိုရင်လဲပင်ပေါလဲပင်ပေါဂျိုင်းပေါဒါအကုန်ပြီးပါရင်နော်ပြီးသွားဆိုသူ့အမအရှိချောင်းဘာနဲ့သွားမလဲခေါရိုးလေးနဲ့သွားမယ်ပိစဘော်တင်ညက်တဲ့ခါကျအောက်ကနေဘောင်းမီနဲ့ဆက်ဖို့ဒီကိုဘလောက်ပို့ရမလဲ 0.4 ပို့ပေးနော် 0.4 ပို့ပေးမယ်ပြီးလို့ရှင်မဘာလုပ်မလဲဒီဘော်ကိုမှတည်ရေချိုးနော်အမတည်ရေချိုးမဟုတ်ကျိုးလုံးလေးထည့်ဖို့နော်ကျိုးလုံးလေးထည့်ဖို့ဟိုအနားလေးတိတိလေးတစ်ခေါက်ခေါက်မယ်ပြီးကမှကျိုးလုံးလေးကိုထည့်မယ်ဆိုမှ6စိတ်လောက်ပဲပို့6စိတ်လောက်ပို့နော်ဒါမှမဟုတ်ရင်ဓာတ်ဆက်ကလေးပဲလိုက်ပြီးတော့ကျိုးလုံးလေးဖိမယ်ဆို4စိတ်ပို့ဒါကမှအနားလေးတစ်ခေါက်ခေါက်ပြီးတော့ဖိတာပို့ပြီးတော့လှတယ်နော်အဲ့တော့မှတို့ဒီဘော်ဘလောက်ပို့မလဲ 0.6 စိတ်ပို့မယ်ဒီဘက်ဂျိုင်းဘက်ကိုလည်းမှတို့ဘလောက်ပို့မလဲ 0.66စိတ်ပို့မယ်နော်6စိတ်ပို့ပြီးတော့အမတို့ဘာလုပ်မလဲဆိုဒီ6စိတ်ပို့ထားတဲ့ဟာလေးတွေကိုအမတို့အရင်ဆုံးအနားလေးတွေခောက်လိုက်ခောက်ပွန်ဒီဂျိုင်းလေးကိုအရင်ဆုံးသူ့ရဲ့အလိုက်တင်လေးပေါ့နော်ပြပြလေးလိုက်ခောက်လိုက်ဂျိုင်းကဟိုအဲ့အနေနဲ့တော့ခောက်ရခဲလိမ့်မယ်နော်အဝါကြီးဆိုတော့နည်းနည်းပြပြလေးလိုက်ခောက်လိုက်နော်ခောက်ပြီးပြီးတော့ကမှမဘာလုပ်မလဲဆိုတော့ရှေးချမ်းရောနောက်ချမ်းရောနော်အဲ့ဒါကိုကျိုးလေးထည့်နော်ကျိုးလေးထည့်ပြီးတော့ဒီဒီမှာအမတို့ပို့ထားတဲ့ 0.6ဆောက်စိတ်လေးကိုခောက်လိုက်နော်ကြိုးလေးထည့်ပြီးတော့ပပတ်လေးလိုက်ခောက်လိုက်နော်ခောက်ပြီးတော့လို့ရှင်မဘာလုပ်မလဲဆိုဒီမှာခောက်တဲ့အပြာအဲ့ဒီအပြာလေးရဲ့ခလင်မှာအပောက်ကလေးဖောက်လိုက်နော်အပောက်ကလေးဖောက်ကျဲသီးပောက်ကလေးဖောက်ဖောက်ပြီးတော့အဲ့ဒီကြိုးနှစ်ချောင်းလေးကိုဒီကျဲသီးပောက်မှာလာစုံပြီးတော့မဘာလုပ်မလဲလေပောက်ကလေးဖောက်ကျဲသီးပောက်ကလေးဖောက်ဖောက်ပြီးတော့အဲ့ဒီကြိုးနှစ်ချောင်းလေးကိုဒီကျဲသီးပောက်မှာလာစုံပြီးတော့မဘာလုပ်မလဲလေပင်အနေထားလေးကိုကိုလိုချင်တဲ့လေပင်အနေထားလေးယူပြီးတော့ဒီမှာအရှုပ်လေးတွေရှုပ်ကိုယ်လိုချင်တဲ့အနေထားလေးယူပြီးသွားပြီဆိုရင်မှဘာလုပ်မလဲဆိုတော့ဒီမှာကျိုးလေးလာချီမယ်နော်ဒါဆိုရင်ဒီဟာအပေါ်ပိုင်းအင်ကြီးအပေါ်ပိုင်းလေးပြီးသွားရင်နော်ပြီးသွားရင်ဆိုအောက်ကမှဘောင်းမီပိုင်းရောသွားမယ်ဘောင်းမီပိုင်းရောသွားမယ်ဆိုရင်မှတော့ဒီကနေဒီကိုတစ်ဆက်ထဲသွားလို့မရဘူးနော်တစ်ဆက်ထဲသွားလို့ရှိရင်မှဘာဖြစ်မလဲဆိုရင်ဒီမှာဒီခလေးကောင်ကအပက်ယူလို့မရနော်အဲ့တော့မှဘောင်းမီကိုမှတော့ဘလောက်လဲတက်တက်သွားမယ်တက်တက်သွားမယ်ဆိုတော့မှဒီမှာတစ်ဆက်ထဲပဲဆွဲပြလိုက်တော့နော်တစ်ဆက်ထဲဆွဲပြလိုက်မယ်ဆိုတော့မှသူ့ရဲ့ဘောင်းမီအစီတိုင်းသွားမယ်အခုဘောင်းမီကဒါဒီအရှိတိုင်းနေမယ်နဲ့ပဲအမဆွဲပြမနေကိုကတော့ကိုရဲ့သူ့ရဲ့အရှိတိုင်းဆွဲမယ်နော်အရှိကိုမှတော့ဘာပေါင်းမလဲခောက်စာပေါင်းမယ်ဒီမှာသူ့ရဲ့အရှိကတော့36ရှိရယ်အမတို့အောက်ခောက်စာဘလာပေါင်းမလဲအောက်ခောက်စာတစ်လက်မှပေါင်းမယ်နော်အပေါ်
အပေါ်ချုပ်စာကို40နော်အပေါ်ချုပ်စာအပေါ်ချုပ်စာဒီမှာအောက်မှာလေဒီမှာပို့ထားတဲ့အတွက်အပေါ်ရောက်မှာပိတ်စာပေါ်ရောက်မှာပို့ရင်လည်းရနော်အဲ့တော့မှအောက်ခောက်စာဘလာပေါင်းမလဲတက်လက်မှာပေါ့ဓမ္မတော့မှအစီတိုင်းလေးနဲ့ပဲဆွဲလိုက်နော်ဒါဆိုဒီဟာအစီတိုင်းလေးရပြီဆိုလို့ရှိရင်မှဘာယူမလဲဆိုရင်တင်းယူမယ်တင်းရောမှတော့ဘာယူမလဲဆိုတော့တင်းရော၄နဲ့စားမယ်နော်တင်းရော၄နဲ့စားမယ်ပြီးရင်ဒေးလက်မှာပေါင်းမယ်အဲ့တော့သူ့ရဲ့တင်းဟာဘယ်လောက်ရှိလဲမှတော့34ရှိတယ်အဲ့ဒါကို၄နဲ့စားမယ်ဆိုတော့10 ခွဲမှာ၄လက်မှာပေါင်းမယ်ဆိုတော့သူ့ရဲ့တင်းဟာဘယ်လောက်ရှိမလဲ12နော်မှန်တယ်မလားဒီဘက်ကနေပြန်ပြီးတော့ဆွဲပြလိုက်အဲ့တော့သူ့ရဲ့တင်းဟာဘယ်လောက်ရှိမလဲဆိုတော့မှာတော့12ရှိတယ်နော်အဲ့တော့12ကိုဒီမှာလာဆွဲမယ်အဲ့ဒီကနေပြီးမှတော့ဘာလုပ်မလဲဆိုရင်ကွာဆွဲမယ်ကွာကဘာလဲဆိုတော့တင်းကို3နဲ့စားလို့ရတဲ့အဖြစ်သူ့ရဲ့တင်းဟာ3လက်မှာသူ့ရဲ့တင်းဟာ34ကိုမှာ3နဲ့စားမယ်ဆိုတော့17ဆိုတော့33နော်အဲ့တော့မှာ17 20လောက်ခွေယူမယ်မှာ17 20နော်စက်တင်20ယူမယူပြီးတော့လို့ရှင်မဘာလုပ်လဲဆိုအแทးကို2လက်မှခွဲလေးပြန်ဝင်မယ်ဒါကိုဘလောက်ပြန်ဝင်မလဲ2လက်မှခွဲဒီမှာအဲ့ဒီ2လက်မှခွဲဝင်နေနေရလေးကိုမဘာလုပ်မလဲဘောင်းဖက်နော်ဖက်ပြီးပြီးသွားလို့ရှင်မဘာလုပ်မလဲဆိုရင်ဒီဘောင်းမှာတော့ဘလောက်တက်မလဲဆိုရင်3လက်မှတက်နော်3လက်မှတက်ပြီးသွားမှတော့ဘာလုပ်မလဲကွာလေးကိုပြပြလေးလာဝိုက်နော်ကွာလေးကိုပြပြလေးလာဝိုက်မယ်ပြီးရင်ဒီဘက်ကမှတော့ဘာလုပ်မလဲခေါရိုးနဲ့ယူမယ်သူကဘာဖြစ်လဲမှတော့ဒဲပွားနော်ဒဲပွားဖြစ်တဲ့အတွက်ကြောင့်မလို့ဒီတိုင်းဒဲဆွဲချလိုက်ရတယ်ကိုကဒဲပွားမကြိုက်ဘူးဆိုရင်နည်းနည်းလေးဘာမျိုးလေးပြပြလေးလုပ်လိုက်ရင်လည်းရတယ်နော်အဲ့တော့ဒါကတော့ဒါဘာအတွက်လဲဘောင်းမီပက်တန်ဘောင်းမီပက်နဲ့ဒီမှာအောက်ခောက်စာပို့ပြီးသားဆိုရင်ဘာလုပ်ရမလဲဒီမှာအမတ်ရာလေးပေးထားလိုက်ခောက်ဖို့အမတ်ရာလေးပေးထားလိုက်နော်မဂါရာလေးပေးထားမယ်ပြီးရင်အပေါ်မှာတော့အဲ့ဒီနဲ့ဆက်ပို့ဘာပို့မလဲ 0.4 လေးစိတ်ပို့လိုက်နော် 0.4 လေးစိတ်ပို့မှဆိုမှဒီမှာအဲ့ဒီနဲ့လာဆက်တဲ့အခါခောက်လာတိုင်းမသူကဘယ်လောက်ရှိလဲကိုလက်မှနော်ခါနဲ့လာဆက်မှဆိုမှဒီမှာဒီဟာလေးကိုအရင်ဆုံးမျက်ပြလိုက်နော်ဘောင်းမီလေးအရင်ဆုံးမျက်ပြီးတော့မှအဲ့ဒီနဲ့ဆက်တာလေးကိုတစ်ဆက်ပြပေးနော်ကြိုကြိုင်ရင်ဘောင်းမီရကြီးနေတာဘာလို့အဲ့လိုမျိုးဖြစ်မှာလို့လေအလားကဘောင်းမီရကြီးပေါ့အဲ့ညာဖြစ်နေတယ်ဟိုလိုးညာတော့ဘာဖြစ်မှာလို့အဲ့လိုမဖြစ်ဘူးเนาะမတို့ရဲ့ခါမှာဘာဖြစ်မှာလဲတရေကျိုးလျှောက်မှာမလို့เนาะအဲ့တော့အမဒီမှာငါဆက်လိုက်ငါဆက်တဲ့အခါကျရင်ဒီမှာဒီခါဒါမျိုးလိုးနေလိမ့်မယ်အဲ့ဒါမလိုးဘူးเนาะအမဒီမှာစီဒီအဲ့ညာဒီတိုင်းလေးပဲတနန်းလေးသွားလိုက်နော်ဒီခါကိုတိမ်မနေနဲ့တော့စစတော့အမပြောတဲ့ဟာလေခါကိုတိမ်မနေတော့အဲ့ညီမှာဒီတိုင်းတန်းတန်းလေးပဲသူ့နဲ့သွားလိုက်နော်တနန်းလေးပဲသွားလိုက်အဲ့ဒါဆိုလို့ရှိရင်မတော့ဘာဖြစ်မလဲဒီခါမှာတရေကျိုးရှုံရှုံလေးနားမှာဖောင်းဖောင်းလေးဒီအမလေးအိုက်အိုက်ကလေးရနော်ဒါဆိုရင်မတော့အမပြောချင်တဲ့မတင်ချင်တဲ့ပက်တန်လေးရပြီနော်ဒီအကူမိတ်ဆက်ပေါ်ကရင်လေးစိတ်တင်ဆုပ်လိုက်နော်ဒါဆိုရင်အင်ကြီးရောဘောင်းမီရောဒါဆိုရင်ဒီပက်တန်လေးရပြီနော်အင်ကြီးဘောင်းမီရောပက်တန်လေးရပြီဆိုလို့ရှိရင်မတော့အကုန်လုံးစီပြေးသွားဒီဟာလာလို့ရှိရင်မတော့မတော့အမပြတယ်ဟာဒီလိုလာမှာနော်ဒီလိုလာမှာအင်းညာဘောင်းမီဒီလိုလာမှာနော်ဒီကတော့အမဒီမှာဒီလိုကအရေရေလေးလုတ်ပြလိုက်တာနော်အမအရှိမှာခွာရှိမယ်နော်ပြီးရင်ဒီခလဲကောင်အပိတ်နော်အပိတ်ဒါဆိုလို့ရှိရင်အမတင်ပေးစီနဲ့ပုံစံလေးစပြီနော်အစမလုံးမှာရှိအပေါ်အကောရပြီနော်အပေါ်ကအမပြောခဲ့တယ်လို့မျိုးလေးပဲအရင်ဆုံးလို့နော်ကျိုးလေးအပိကမှာမကိုလိုချင်တဲ့နေထားရကမှာဒီမှာကျိုးလေးထုတ်ပြီးတော့မှာဘာလုပ်မလဲချိန်မယ်နော်ဒီမှာအပေါ်ချင်တဲ့အောက်ချင်တဲ့လားဆက်မလားဆက်တဲ့အခါဒီမှာခါမတည်ရချိုးထဲ့မယ်နော်တည်ရချိုးထဲ့မယ်ဆိုတော့ပေါ်ချမ်းနဲ့အောက်ချမ်းနဲ့လာဆက်မယ်ဆက်တဲ့ဟာလေးကိုဟိုဘက်ဒီဘက်ကိုပြားနေအောင်မိဖို့လေးခွဲတိုက်နော်ခွဲတိုက်ပြီးအဲ့ပေါ်မှာတည်ရချိုးလေးတင်ချုံမယ်တည်ရချိုးကြအမရောခါတိုင်းခဲ့တဲ့20လေးရှိရင်20လေးတည်ရချိုးပြလိုက်နော်ခါပတ်လေး20လေးရှိရင်20လေးတည်ရချိုးပြပြီးတော့မဒီဘက်ပတ်လေးမှာလာပြီးတော့တည်ရချိုးလေးထဲ့မယ်နော်ဒီမှာအောက်ခောက်မယ်ဘေးတွေတွဲမယ်ဆိုလို့ရှိရင်ဘေးတွဲပြီးသားလို့ရှိရင်မရောရဲ့ပက်တန်လေးကမတင်နေခြင်းနဲ့ပုံစံလေးပြီးသွားရင်နော်